မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုအလွန်2023ခုနှစ်အတွင်းနိုင်ငံလူဦးရေ3ပုံတစ်ပုံဖြစ်တဲ့18.6%တန်းနီးပါးဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကမတ်လ5ရက်နေ့မှာထုတ်ပြန်ပါတယ် UNOCHA ရဲ့အဆိုအရလူဦးရေ 18.6% တန်းနီးပါးထဲကလူပေါင်း 4.5% တန်းဟာလူသားချင်းစာနာမှုအကူအညီလိုအပ်ချက်ပုံမမြင်မနေပြီးဦးစားပေးပံ့ပိုးပေးရမယ့်အခြေအနေမှာရှိနေသလိုသူတို့ဟာပြိပခဖြစ်ပွားနေတဲ့ကျေးလက်ဒေသကလူတွေဖြစ်တယ်လို့ဆိုထားပါတယ်။အကူအညီတွေလိုအပ်နေတဲ့မြန်မာပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာရမုံငွေ American Dollar 864တန်းလိုအပ်နေပြီးသူတို့ကိုကူညီရမှာလေစစ်ကောင်စီရဲ့အသင်းအဖွဲ့များမှတ်ပုံတင်ခြင်းဥပဒေကြောင့်အဟန့်ဒါတွေရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါရယ်2023ခုနှစ်ပထမနှစ်လအတွင်းတိုက်ပွဲတွေနဲ့အတူစစ်ရေးပြိပခါတွေကြောင့်လူပေါင်း35,000ကျော်နေရဲစွန့်ခွာထွက်ပြေးနေသလိုစစ်တပ်အာဏာသိမ်းပြီးနောက်မြန်မာပြည်ကအိုးအိမ်စွန့်ခွာထွက်ပြေးနေရတဲ့စစ်ရှောင်ဒုက္ခသည်1.6%အထိရှိလာတယ်လို့ဆိုပါရယ်ဒါအပြင်ကချင်ပြည်နယ်အရှိတောင်နဲ့အနောက်မြောက်ပိုင်းတို့မှာတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးအသက်အန္တရာယ်နဲ့အတူစစ်ကောင်စီရဲ့ကန့်သက်ပိတ်ဆို့မှုကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းတွေအပေါ်နှောင့်နှေးစေတယ်လို့ထုတ်ပြန်ထားပါတယ်။နိုင်ငံတော်ဝန်လူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေမြင့်တက်လာပြီးမဲ့စစ်ကောင်စီကတော့တိုင်းဒေသကြီးနဲ့ပြည်နယ်အများအပြားရှိမြို့နယ်ပေါင်း48မြို့နယ်ကိုစစ်အုပ်ချုပ်ရေးကြေညာထားတာကြောင့်ကူညီဖို့မရေမရာဖြစ်နေရတယ်လို့ UNOCHA ရဲ့ထုတ်ပြန်ချက်အရသိရပါတယ်။